တဆိုင်သူအားလုံးသဘောတူတယ်လူကြီးခန့်တွေကိုလူကြီးကြိုက်အကြောင်းအရာတွေလို့ခေါင်းစဉ်တက်ထားလို့ရှိရင်မိမိတို့ရဲ့လူမှုမီဒီယာမှာတရားဝင်မျှဝေနိုင်ပြီဖြစ်တယ်လို့လူမှုမီဒီယာ X ကကြေညာပါတယ်နာမည်ကြီးလူမှုမီဒီယာ Twitter ကိုဘီလီယံနာတထေကြီး Elon Musk က2022ခုနှစ်အတွင်းမှာဝယ်ယူခဲ့ပြီး X လို့နာမည်ပြောင်းလဲခဲ့ပါတယ်။တပ်ဆိုင်သူအလုံးရဲ့သဘောတူညီမှုနဲ့ဖန်တီးထုတ်လုပ်ဖြန့်ဝေထားတဲ့လူကြီးကြိုက်ကားတွေကိုအသက်18နှစ်ပြည့်ပြီးလူမှုမီဒီယာအသုံးပြုသူတိုင်းလူမှုမီဒီယာပေါ်မှာတရားဝင်ဖော်ပြနိုင်ပြီဖြစ်ကြောင်းမကြသေးခင်ကကြေညာတဲ့တရက်မှာ X Company ကဖော်ပြထားပါတယ်။ဒီလိုခွင့်ပြုရမှာမှန်ညံတူနဲ့ဖန်တီးချက်တွေကာတွန်းတွေအနီမေးရှင်းဗီဒီယိုတွေနဲ့ရေးသားဖော်ပြမှုတွေလည်းပါဝင်တယ်လို့သိရပါတယ်။အသက်18နှစ်မပြည့်သေးတဲ့အသုံးပြုသူတွေအနေနဲ့လူကြီးကြိုက်အကြောင်းအရာတွေလို့ဖော်ပြထားတဲ့ post တွေကိုနှိမ့်ကြည့်လို့ရမှာမဟုတ်ဘူးလို့သူကဆိုပါတယ်။တွေ့ကြုံအမြင်နဲ့ရှိခဲ့စဉ်ကလည်းလူကြီးကြိုက်အကြောင်းအရာတွေကိုဖော်ပြခွင့်ပြုခဲ့ပေမဲ့ယခုလိုတရားဝင်ခွင့်ပြုခဲ့တာတော့မဟုတ်ပါဘူး။ YouTube တို့လိုတခြားလူမှုမီဒီယာတွေရဲ့မူဝါဒတွေနဲ့ပြောင်းပြန်ဆိုသလိုဖြစ်နေတာပါ။X လူမှုမီဒီယာအနေနဲ့တခြားလူမှုမီဒီယာတွေမှာပိတ်ပင်ခံထားရတဲ့ဖန်တီးသူတွေအမှုပညာရှင်တွေကိုသူတို့စီလာရောက်အောင်ကြိုးပမ်းတာဖြစ်တယ်လို့ဒီလာသူတွေကပြောပါတယ်